အားလုံးပဲမင်္ဂလာပါထားဖက်ကနေကြိုဆိုလိုက်ပါတယ်ခုဗီဒီယိုလေးကတော့ Anchor ရဲ့ product တစ်ခုဖြစ်တဲ့ Soundcore Flare Mini ရဲ့ review ဗီဒီယိုလေးပဲဖြစ်ပါတယ်ဒီ Soundcore Flare Mini လေးအကြောင်းမပြောပြခင်သူ့ရဲ့ဈေးနှုန်းအရင်ပြောပြရတာပေါ့သူ့ရဲ့ဈေးနှုန်းကလက်ရှိမှာ9200ကျပ်ဖြစ်ပြီးတော့ Bluetooth speaker လေးတစ်လုံး9200ကျပ်ပေးရတယ်ဆိုတာများတယ်လို့ထင်ကြပါလိမ့်မယ်ဒါပေမဲ့သူ့မှာပါတဲ့ feature လေးကပေးရစီနဲ့လုံးဝတန်တဲ့ Bluetooth speaker လေးတစ်ခုလို့လုံးဝကျွန်တော်ပြောရဲပါတယ်ဘာလို့ပေးရစီနဲ့တန်တယ်လို့ပြောရရဲဆိုတော့သူ့မှာပထမဆုံး360 degree အတန်ထွက်တဲ့ speaker မျိုးစားဖြစ်တယ်ပြီးတော့တချင်းမျိုးစားပုံမူတည်ပြီးတော့ party mode LED mid-link ရပါတယ်နောက်ပြီး IPX7 ပါတဲ့အတွက်ရေဆိုခံတဲ့အပြင်ရေကူးကန်နဲ့ပြုတ်ကျသွားရင်တော့မှမိနစ်30တိခံပါသေးတယ်နောက်ဆုံးတစ်ချက်ကတော့နောက် Soundcore Flare Mini တစ်လုံးလေးရှိရဆိုရင်သူနဲ့ချိတ်ပြီးတော့ stereo speaker ဖြစ်နေလဲသုံးပြလို့ရသေးတာပါပဲရဲ့ဒီ feature လေးတွေကိုအသေးစိတ်ထပ်မပြောခင်အရင်ဆုံး unbox လုပ်ကြည့်ရတာပေါ့နော်ကဲဘူးပေါက်ချင်းစိတ်မကောင်းစရာကောင်းတဲ့ချက်တစ်ခုကတော့သူက micro USB နဲ့ပါလာတာပဲသူက budget speaker ထဲဝင်တဲ့ကောင်ဆိုတော့အပြည့်ပြောလို့တော့မရပါဘူးဒါနဲ့ဒီ9000ကျော်တန် Bluetooth speaker ကို budget speaker လို့ဘာလို့ပြောရလဲဆိုတော့သူကတကယ်တမ်း US မှာ$40ပဲရှိတဲ့ budget speaker မျိုးစားဖြစ်တာကြောင့်ပါပဲဒါပေမဲ့လက်ရှိအခြေအနေနဲ့ဒေါ်လာဈေးတွေတက်ကြကြောင်းမလို့ကျွန်တော်မြန်မာနိုင်ငံမှာတော့ budget speaker လို့တော့ပြောလို့မရဘူးပေါ့ဒါပေမဲ့နောက်ပိုင်းပြန်တည်ငြိမ်လာတဲ့အခါတော့ budget speaker အနေနဲ့ပြန်ဖြစ်သွားမှာပါ budget speaker လို့ပြောပေမဲ့သူ့ရဲ့ big quality ကတကယ်ကို premium level ရှိပါတယ်ဒီ speaker ရဲ့အပြင်ပိုင်းကတော့ကျွန်တော်တို့ premium USB ကြိုးတွေရဲ့ coating တွေတို့ gaming keyboard တွေမှာသုံးထားတဲ့ USB ကြိုးရဲ့ coating တွေတို့လိုမျိုးပေါ့အဲ့လိုအသားနဲ့ပြုလုပ်ထားရတဲ့အတွက်ကြောင့်ကင်ရတော့တော်တော်လေးတော့ premium ဆန်တာပေါ့နော်ပြီးတော့အားလုံးတွေ့တဲ့အတိုင်းပဲသူ့ရဲ့ design က Apple HomePod တို့လိုမျိုးtower design ဖြစ်တဲ့အတွက်ကြောင့်မလို့360 degree အတန်မျိုးလည်းပြုလုပ်ပေးနိုင်ပါသေးတယ်ဒီ Bluetooth speaker ကဘေးရဲ့ microphone ပါတဲ့အတွက်ကြောင့် phone call ပဲဖြစ် computer zoom call ပဲဖြစ်သုံးလို့ရသေးတယ်နော်သူက budget speaker တာပြောရတယ်ဒီ speaker ကိုဖုန်းဖွင့်ချင်းအောက်ကိုကြည့်လိုက်မယ်ဆိုရင် LED မီးလေးလင်းနေအောင်တွေ့ရမယ်ပြီးလို့ရှိရင်အဲ့ lighting mode ထဲမှာတစ်ခုကကျွန်တော်တို့ဖွင့်ထားတဲ့တချင်းရဲ့ beat ပုံမူတည်ပြီးတော့ပြောင်းလဲပေးတဲ့ mode တစ်ခုလည်းပါပါသေးတယ်လောဆယ်သူ့ရဲ့အတန်လေးကိုတစ်ချက်နားထောင်ကြည့်လိုက်ကြတာပေါ့နော်ပြီးတော့ကျွန်တော်တို့အဆောင်မှာပြောခဲ့တယ်လေသူ့မှာ IPX7 ပါတဲ့အတွက်ကြည့်ဆိုလက်ခံနေတယ်နော်တင်မှာနောက်ထပ် Soundcore Flare Mini တစ်လုံးရှိတာပဲဖြစ်စေဒါမှမဟုတ်တင်တငယ်ချင်းစီမှာရှိတယ်ဆိုလို့ရှိရင်ဒီ speaker နှလုံးကို pair လုပ်ပြီးတော့ stereo speaker ဖြစ်နေလဲသုံးလို့ရပါသေးတယ်အဲ့လိုမျိုးသုံးမယ်ဆိုရင်တော့ကျွန်တော်တို့ရုပ်ရှင်ပဲကြည့်ကြည့် party ပဲလုပ်ဒီအတန်ထွက်ကပို့ပြီးတော့ကောင်းသွားတာပေါ့နော်ဒီ Soundcore Flare Mini နှလုံးကို stereo speaker ဖြစ်နေချိတ်ချင်တယ်ဆိုရင်တော့သူ့အပေါ်မှာပါတဲ့ Bluetooth ခလုတ်ကိုအဖြူအောင်မီးလေးလင်းအောင်နှိပ်ထားပြီးရင်သူ့အတူ auto ချိတ်သွားပါတယ်ချိတ်သွားပြီးရင်တော့ stereo speaker ဖြစ်နေသုံးပြလို့ရသွားပြီပေါ့နော်ဒီတော့ဒီ stereo speaker ရဲ့အတန်ထွက်လေးကိုတစ်ချက်ကြည့်လိုက်ကြတာပေါ့နော်Yeah, everyone know what I mean when it's a green I mean go Give me what the hell I want Give me what the hell I want Take the money make your bank account number That's that shit that's never getting bounced on your bitch I do the money dance I just made 100 bands When the stars say sign for it I'ma leave my autograph Dollar bills Watch it falling for me I love the way that feels Dollar bills
ဒီ Soundcore Flare mini လေးက portable Bluetooth speaker ဖြစ်တဲ့အတွက်ကြောင့်တော့သူလည်း battery နဲ့ပဲအလုပ်လုပ်တာပါဘောနော်။ Anchor ရဲ့ထုတ်ပြန်ချက်အရဆိုရင်ဒီ Bluetooth speaker ကိုအားပြည့်တွင်းပြီးသုံးမယ်ဆိုလို့ရှိရင်12နာရီအထိခံအောင်သုံးလို့ရတယ်လို့ပြောပါတယ်။စိတ်မကောင်းစရာတစ်ခုကတော့သူ့ကိုအားအပြည့်ပြန်တွင်းမယ်ဆိုရင်3နာရီခွဲလောက်ကြာတယ်။နောက်ထပ်သူ့ကိုအပြစ်ထပ်ပြောရမယ်ဆိုရင်တော့အစမှပြောတဲ့အတိုင်းပဲသူက micro USB သုံးထားတာရယ်နောက်တစ်ခုကသူကဒီနောက်ပိုင်းထွက်တဲ့ Bluetooth speaker တော့ပြောရတော့သူ့မှာသုံးထားတဲ့ Bluetooth ကတော့ Bluetooth 4.2 ပဲသုံးထားသေးတယ်ဒီအပေါ်က cloud တွေမှာဒီ power button ရဲ့ Bluetooth button ရဲ့ lighting ခလုတ်မှာပဲမီးလင်းထားပြီးတော့ကျန်တဲ့ခလုတ်သုံးခုဖြစ်တဲ့အတန်တိုး short ရဲ့တချင်း play pause လုပ်တဲ့ခလုတ်ကတော့မီးမထည့်ပြီးတော့တွေ့ရတယ်။သူက budget speaker ဖြစ်တဲ့အတွက်ကြောင့်မို့ဒီအပြစ်လေးတွေကိုကျွန်တော်အပြစ်လို့လည်းပြောလို့မရဘူး။အပြစ်မရှိအပြစ်ရှာရလို့ပဲပြောလို့ရတာပေါ့နော်။နောက်ပြီးတော့သူကဒီ premium build quality လည်းရှိတယ်။ပြီးတော့ IPX7 လိုမျိုး water resistant နဲ့ပါတာဟိုမှ budget speaker အနေနဲ့9000ကျော်ပဲပေးရတယ်ဆိုတော့တော်တော်လေးကိုတန်တယ်လို့ပြောလို့ရပါတယ်။ဒီ Anchor ရဲ့ Bluetooth speaker လေးကိုဈေးတက်တာနဲ့လိုချင်တယ်ဆိုရင်တော့ကျွန်တော်တို့ short.com တစ်ချက်တော့စောင့်ကြည့်လို့ရပါတယ်။ Anchor ကအများအားဒီ short.com ရဲ့ sales program တွေနဲ့အများအားပူးပေါင်းပြီးတော့အနည်းဆုံး9000 9000ဒီ Bluetooth speaker ကိုချပေးတဲ့အကြောင်းမို့ကျွန်တော်တို့ဈေးတက်တာနဲ့လည်းထပ်ပြီးဝယ်လို့ရတဲ့အတွက်ကြောင့် short.com နဲ့တစ်ချက်စောင့်ကြည့်ဖို့လည်းမမေ့ကြပါနဲ့နော်။ကဲနောက်ဗီဒီယိုမှာတွေ့ကြတော့ပေါ့